မင်္ဂလာပါဒီနေ့ကျရတော့မနက်စာကိုကိုရာမုတ်ဒီတက်ဆမှာပါဒါလေးကတော့ကိုရာမုတ်ဒီမပဲချောဒီကကြတော့ခဏတော့ကြာစင်ချက်မလာပါလေတို့ရန်ကောင်းတာပဲဒီတဲ့နဲ့လေမမအဲ့တငယ်မင်းတို့တောင်းတော့တငယ်ချင်းပါအဲ့ကြောင်းလို့ကောင်းတာပဲဒီရယ်မမတ်မိအောင်ဒီတော့တာတာလေးမမတ်ဘောတို့ညောင်းတော့ထုံးတယ်တယ်မတော့တာဘာဘူးဘယ်မှာလဲရှိရငင်းနော်တူပြရတော့တော်တော်ဘာလဲဟုတ်လေအများအများပဲစကားနာတဲ့ဘူးရရဘူးခဲ့ဘူးဘာမလို့တော့ထိုင်ရောလဲဘာမလို့ဝိုင်းရောလဲဟောပြီနော်အဲ့ဒါတမ်းလို့ကျော်တာဝိုင်းတော့မင်းညာလက်ဖိတ်တောက်ရောဘာမလို့ကျော်ဖို့တောက်ဖို့ဒီမှာညာညာဟုတ်လို့လို့ဘာလို့ကျော်ပါတယ်ဟဲ့ဟယ်လိုဟိတက်တာမนี่สิอาเยก็ขึ้นตัวอ่ะป่ะอาเยเปียวเลยสายหนองขึ้นมาดิอ่ะป่ะนะเราอ่ะคู่ราซ่าอติอยู่ซี้อ่ะเออซ่าหนูกันแม่เนาะซ่าหนูดีโลนี่พ่นน่ะกันแต่อติป่ะนี่ว่าเต็มกันเลยป่ะอืมตามนี้ก็ไปอยู่ในแต๊ะမဘဲကြဆဲရပြန်ပြန်ကျန်မှာခုကိုယ်တော်နော်စနေနေ့ဆက်ဆက်နေဘာပဲမှာ24နာရီပြည့်ဖြစ်နေတော်တော်များများလိုက်နေတယ်ကျုပ်ကြီး5ငါးလုံးပါအဲ့ဒါလေကိုယ်ရင်မှာကျုပ်တွေအေးဟိုဝါကြီးကတော့ရှင်ပြုလို့စားတယ်အဲ့ဒါတော့မစားနဲ့ခောက်ဆွဲရတယ်မစားနဲ့လက်နဲ့ဒုံးနဲ့ပလုံးကိုစားလက်နဲ့ဆက်ကပေါ်နေတယ်ပေါ်နေကြပြီ